ကောင်းတယ်ကောင်းအောင်စားပြန်ကလော့ကလေးကောင်းတယ်ကွာလီမှန်းလို့မရဘူးမင်းတော့မှအာပြင်ရပဲရှိတယ်ကောင်းကောင်းစားပြန်နေရပြီကွာကျွန်တော်ကစနုစနောဖြစ်တယ်အပြင်းလို့ဝင်ပြီးတော့ကြားတယ်လေတွေ့ရသူကဘင်းသားရဲ့ကြိုက်သူသားရဲ့ရီးပြီးကစားရီးပြီးကစားတော့ပုံပင်မန်းရီးပလေးသူကမကြားကြအောင်ဆောင်တယ်ဆရာကြီးစိတ်တော်တော့ဆရာကြီးစိတ်တော်ကတော့ခက်လို့တော့ဆရာကြီးအော်ရင်းနှလုံးတော့ပို့တယ်ရအောင်ရအောင်နောက်လူကြီးရှိတယ်ကွာမင်းအဲ့လိုမလုပ်နိုင်ဘူးကြာတော့မယ်တော့ညက်တယ်ဗျာပရိုဗမန်ကြီးပွဲစပိမင်းမလားရေနော်ဂျင်းပွဲတပွဲမှာနော်စပိပါအဲ့တော့မပင်မန်းဘုဒ္ဓစပိတွေမပေါ့လို့တာတို့ညက်ပြီးခန့်တယ်我一米开了两米了。六点六点呀！鸟鸡高了嘛嘞？啊，六嘛。ဒီမရှိတော့ဘူးကွာဒီဘူးတဘူးယူတာပါပထမပွဲမြန်မာတို့နိုင်မွားပါတယ်ဒီပွဲနိုင်ရင်ပထမဒုတိယလူမှာပါကိုကဘောလူပွဲတက်ဖို့အတွက်ကိုတင်ရပါဖျောက်ဖျောက်ဖျောက်ဘောသာလုံးခင်တိတ်သူသွားထဲကရတေးကြတယ်တောင်းနေနှုတ်လိုက်ကဲတိုင်းခေါ်မယ်ဖြီချောင်းခေါ်မယ်如果不知道好不好不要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 ဖတ်တော့မပေါ်။ဘာလို့မတည့်နေလဲ။ဟော။ဟော။ဘ
ไอ้ก่อไอ้เราไม่เข้าบ่ชุบတော့ไม่ดีจารุคุณอ่ะดีตามุมเลยดินำไปจี้แล้วฉ่ามาเปจีนี่ต้องนี่ไปตองขันมาตู้ชุบก็ไม่รู้ลาวมาพอได้แล้วปงกันจ้าသူတို့တော့မော်လမြတော့အင်ကြီးဘိုးတွေဆုံးခဲ့နေနေပါ ਈ သူတို့ချင်းခက်ခိုင်းပါဆိုတယောက်တယောက်စိတ်ဆိုးနေตะโจอภิเกณฑ์เนี่ยเปล่งเลยเปล่งเปล่าฮะเดี๋ยวเดี๋ยวพี่เสร็จอยู่ขอให้ป่าวน่ะ2ปีแล้วอ่ะอยู่จ้ะนี่จะขอนี่ล่ะงอล่ะขอนี่ล่ะเซ่ๆงารู้เปล่าไปมั้ยกว่าโหเว้ยดิเว้ยตะโจ้เม้มาแล้วงารู้เปล่าไปมั้ยทําไมเม้ปี้แล้วก็เปียงๆป่ะเนาะกูเรียกเปียงเลยအဘနင်းနေတင်းတင်းခက်လေနင်းကရော့အဘရော့ရောကိုယ်ခံတော့ဒီတိုင်းဘာလို့လဲဘောရအင်းကြီးအခုကိုမျိုးကတော့အင်းကြီးဘယ်သူထုတ်ဝင်လဲဟမ်ဟာကလအခုကလလိုက်လာတော့ဒီမနေ့ကဆန္ဒပြတဲ့ဘွဲတွေပဲလာလို့ဒီမှာသတင်းပေးမမေးနေတယ်ကမဟုတ်ဒီမှာဆန္ဒပြတဲ့ဘွဲတွေဆန္ဒပြ50ကျော်တွေ့တယ်တွေ့တယ်ဟိုကျန်တဲ့ဟာဟိုကြီးအခုဖန်မှာလိုက်ပြအောင်မလားမဟမ ကြောင်ကတော့ပေါ်လာတယ်ကျွန်တော်တို့ဆောင်းလိုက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 ်ကျွန်တော်တို့ဆောင်းလ
我亲哥的，这酒楼皮娃们哇！我偏来了。 旁边那个啥子？马路嘛，都不会把开一条尿啊！哎呀！ 你别干活呀！你得上那个，来，我得上那个。你这叫人？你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 
ตัวนี้เลยสว่าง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 
干嘛？吃了。
7 all. Yeah, I want to pay my mom another chone of the limb. Bro, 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 Volala. Eh, guna lu mau orang lah, guna lu mau orang lah. Saya papa papa ini nak buat. Saya papa papa ni papa. Saya papa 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 papa. Juga Maya juga ini betul dong, kan? Tempat lain lah. Tidak kau balik ke parti. Hei, Hello, you go on to us. Oh, I am here. Yeah, really. Come on, not the damn, out down.